EHP player ကောင်းတယောက်ဖြစ်ဖို့ဆိုရင်တစ်ဖက် EHP ရဲ့ counter hero ကိုပြန်ထုတ်နိုင်ရပါမယ်တကယ်လို့ကိုက EHP အရင်ပင့်ရတယ်ဆိုရင်လည်း Team Fight Battle တွေမှာမာပြီးတော့ရန်သူတွေကိုစလိုစတန်းတွေပေးနိုင်တဲ့ hero တွေထုတ်တင်ပါတယ်ဥပမာ Twizzler လက်ပူလက်ပူယူဆောင်ဂလူး Ruby ဒါမျိုး hero တွေထုတ်တင်ပါတယ်ဒီ hero တွေကိုတော့ CC နဲ့ပြန်ကောင်းထားလို့ရပါတယ်ကိုက EHP တာနေလဲ lane feed လုပ်ပြီးတော့တစ်ဖက် EHP Maniac Creed လွတ်သွားအောင်လုပ်ပြီး level မြန်မြန်ဖမ်းပြီးတော့တာတိုက်ပတဲ့ကိုတွားကူရပါမယ်တကယ်လို့တာတိုက်ပတဲ့အကျိတ်နဲ့ချရမယ်ဆိုရင်လဲတစ်ဖက် Hyper Retreat မပေါက်နိုင်အောင်တာတဲနာမကတ်နိုင်အောင်လုပ်ရပါမယ်ဒါကတာတိုက်ပတဲ့တွေမှာပဲမဟုတ်ပဲနဲ့လောပတဲ့တွေမှာလဲရန်သူ Hyper စိတ်နှောက်ယှက်ဖြစ်တော့အောင်အမျိုးမျိုးလုပ်ရပါမယ်စပက်တုံးတဲ့အခါလဲအထူး Q ဆက်တုံးရမှာဖြစ်ပြီးတော့ Twizzler ရဲ့ binary zone Ruby ရဲ့ I'm Offender ယူဆောင်ရဲ့ Furious Type အားလုံးရဲ့ Final Slut တို့လို skill တွေက Team Fight Battle တွေမှာအထောက်အကူဖြစ်စေပြီးတော့ Battle ကိုအသာစီးရစေပါတယ် EHP player ကောင်းတယောက်ဆိုတာပွဲထဲမှာစိတ်တကြတာမျိုးမဖြစ်စေဘဲနဲ့တနည်းမရရင်တနည်းလုံးနိုင်ရပါမယ်ဘယ်လိုမျိုးလဲဆိုရင်ကို team ရဲ့ Hyper က retreat လွှဲရတဲ့အခါမျိုးမှာ Battle ကိုဆက်ဆိုင်တင်လားဒါမှမဟုတ်ပြန်ပြီး fall back ထားတင်လားဆိုတာဆုံးဖြတ်နိုင်ရပါမယ်ခုပြောထားတာတွေအားလုံးက solo player တွေအတွက်အဓိကဖြစ်ပြီးတော့ fight party သမားတွေကတော့ဒါတွေကလုံးနေရဖြစ်လို့ထူထူပြောကြမလို့ပါဘူးခုလက်ရှိ meta မှာ run တင်လို့အကောင်းဆုံး EHP hero တွေကတော့ Julian ယူဆောင် Foviet Twizzler လက်ပူလက်ပူဒီလို hero တွေကတော့ခုလက်ရှိ meta မှာ run တင်လို့အကောင်းဆုံး hero တွေဖြစ်ပြီးတော့ခုကြည့်နေတဲ့ညီကိုတို့ကဘယ်လို hero တွေကိုစော့လဲ EHP မှာဘယ်လို hero တွေကစော့လို့ကောင်းလဲဆိုတာအောက်က comment မှာဝင်ရောက်ဆွေးနွေးပေးတော့လို့ရပါတယ်ဒီလို Mobile Legends နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီထက်မကပိုပြီးသိကျင်နေဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားဖို့လည်းတောင်းဆိုချင်ပါတယ်